ဝေးပြားဌာနချင်းဒီအများကြီးတွေရမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိတယ်အဲ့ဒါ Premier Coffee ပေါ့ Premier Coffee ရဲ့ပြီးပြည့်စုံတဲ့အရာသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဌာနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premier Coffee ကုလသမဂ္ဂတာဝန်ရှိသူတွေဟာ Israel ထိန်းချုပ်ထားတဲ့ Golan Heights ဒေသနဲ့ Syria နိုင်ငံသားကနေဆက်ကိုစီးရီးယားပြည်တွင်းစစ်ကြောင်းပိတ်ထားခဲ့ပြီးနောက်မှာပထမဆုံးအကြိမ်ဖွင့်ပေးခဲ့ပါတယ်။တနင်္လာနေ့ကကျင်းပတဲ့အစ္စရေးထိန်းချုပ်ထားတဲ့ဂိုလန်ဟိုက်ဒေသမှာရှိတဲ့ Queen Nine Dra နယ်စပ်ပြည်လဲဖွင့်လှစ်တဲ့အခမ်းအနားကိုကုလသမဂ္ဂကကြီးကြပ်ခဲ့ပါတယ်။စစ်သေးကြလက်နက်ကင်အဖွဲ့တွေရောက်ရှိလာပြီးကုလသမဂ္ဂအဖွဲ့တွေကိုဖယ်ရှားခဲ့တာကြောင့်နေဆက်ကို2014ကပိတ်ခဲ့တာဖြစ်ပါတယ်။စီးရီးယားတပ်ဖွဲ့တွေဟာကွီနိုင်းဒရာဒေတာကိုဇူလိုင်လကပြန်လည်သိမ်းယူခဲ့တာဖြစ်ပါတယ်။လက်နက်ကင်အဖွဲ့တွေကနေဆက်တပတ်ချမ်းကိုထိန်းချုပ်လိုက်ခြင်းကလေးကစပြီးနေဆက်ကို2014ကလေးကပိတ်ခဲ့တာပါ။တပတ်ကျန်းကနေပြီးပိတ်ထားခဲ့တာဒီကနေ့မတိုင်ခင်အဖြစ်ဖြစ်ပါတယ်။နေဆက်ကိုပြန်လည်ဖွင့်လှစ်လိုက်တာဟာနေဖက်ကြားမှာ1994ခုနှစ်ကစမှတ်ခဲ့တဲ့တပ်ဖွဲ့မှုမှမပါဝင်ရေးသဘောတူညီချက်နဲ့စမှတ်ခဲ့တဲ့သဘောတူညီချက်ကိုပြန်ပြီးပေါ်ဆောင်နိုင်ခဲ့တဲ့ကုလသမဂ္ဂရဲ့ဆောင်ဆောင်နိုင်မှုအထိမ်းအမှတ်တင်ကြေတာဖြစ်ပါတယ်။ကုလသမဂ္ဂဟာအစ္စရေးနဲ့ဆီးရီးယားနိုင်ငံသားမှာစစ်မှတ်ဖြစ်ပွားမှုမှာမပါဝင်ရေးသဘောတူညီချက်ကို1994ခုနှစ်ကဆောင်ရွက်ခဲ့တာဖြစ်ပါတယ်။ပြန်လည်ဖွင့်လှစ်လိုက်တဲ့နယ်စပ်ကိုကုလသမဂ္ဂတပ်ဖွဲ့တွေသာတည်တံ့အသုံးပြုသွားမှာဖြစ်တယ်လို့အစ္စရေးစစ်တပ်ကပြောကြားခဲ့ပါတယ်။လက်နက်ကိုင်တွေသိမ်းပိုက်ခဲ့တာကြောင့်ဆက်သွယ်ရေးတွေရပ်တန့်သွားခဲ့တဲ့ဂျော်ဒန်နဲ့ဆီးရီးယားနိုင်ငံသားကအချက်အချာကြားတဲ့နယ်စပ်ကိုလည်း3နှစ်ကြာမှတနင်္လာနေ့ကပြန်လည်ဖွင့်လှစ်နိုင်ခဲ့ပါတယ်။